စင်ကာပူနိုင်ငံမှာမြန်မာလက်ရွေးစင်ဘောလုံးအသင်းနဲ့စင်ကာပူလက်ရွေးစင်ဘောလုံးအသင်းတို့ရဲ့ထိပ်စံပွဲကိုရွှေပြောင်းမြန်မာလုပ်သားတွေတာယာအားပေးခဲ့ကြတဲ့အကြောင်းကို MCN သတင်းတော်အောင်ကျော်မိုးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပြီးခဲ့တဲ့ match လ24ရက်နေ့ကမြန်မာလက်ရွေးစင်ဘောလုံးအသင်းဟာစင်ကာပူလက်ရွေးစင်အသင်းနဲ့ချစ်ဂျီအေခြေစံပွဲကစားခဲ့ပြီးဒီပွဲကိုစင်ကာပူနိုင်ငံရောက်မြန်မာရွှေပြောင်းအလုပ်သမားတွေနဲ့မြန်မာဘောလုံးပရိသတ်တွေလာရောက်အားပေးခဲ့ကြပါတယ်ချစ်ဂျီအေခြေစံပွဲဖြစ်ပေမဲ့မြန်မာဘောလုံးအသင်းကိုအပြည့်အဝအားပေးခဲ့ကြပြီးအနိုင်ရလိမ့်မယ်လို့လည်းမျှော်လင့်ခဲ့ကြတာပါမင်္ဂလာပါခင်ဗျာ။ကျွန်တော်ကြပါတယ်။အကျိုးခံစားချက်ကလေးပေါ့နော်။အကျိုးခံစားချက်ပြောပါရဲကျွန်တော်မြန်မာဘိုးပြတ်နိုင်ပါခင်ဗျာ။လောကဘိုးပြတ်နိုင်ပါ။မမေးသားကြီး။လုတ်ပါအောင်ဆရာနဲ့အတပွဲ30ချက်လေးလုတ်သက်ပါအောင်ဆရာ။အတကြီးရတော့မို့ခင်ဗျာ။မမနိုင်တာပဲလို့ချင်တယ်။တော့နောက်ကကိုကြီးရောပြောသားမအောင်။ဘွဲ30ချက်လားမြန်မာ 2-0 ပေါ့ဗျာ 3-0 လောက်ပေါ့တော့။မြန်မာအသင်းဟာ2018ကမ္ဘာဖလားပြိုင်ပွဲခြေစစ်ပွဲအတွက်ပြင်ဆင်နေတာဖြစ်ပြီးပြီးခဲ့တဲ့ match လ22ရက်နေ့ကနေ26ရက်နေ့ထိစင်ကာပူနိုင်ငံမှာ၄ကြိမ်မှုတွေပြုလုပ်ခဲ့ပါတယ်။ဒီပွဲစဉ်မှာတော့မြန်မာဘောလုံးအသင်းကစင်ကာပူလက်ရေးစင်အသင်းကို2ဂိုး2ဂိုးနဲ့ရှုံးနိမ့်ခဲ့ရပြီးပရိသတ်တွေအတွက်ဂျီနက်စီမဲရလက်ကိုမပေးနိုင်ခဲ့တာဖြစ်ပါတယ်။ဒါနဲ့ကျွန်တော်တို့ဘောလုံးကွန်ပလက်ဆိုတော့စင်ကာပူကလေသူ့ရဲ့မြန်မာရဲ့အင်အားကိုအရင်ကြောက်ပြီးတော့သူတွေကဘောလုံးတွေလုံးဝကိုကျွန်တော်တို့နည်းနည်းချုပ်လိုက်တာတော့ကွာအားပေးရတာတိတ်အားမရဘူးကွာကျွန်တော်ကအားရပါရအရင်ကအားပေးချင်တာအားရအားပေးမချင်ပေမဲ့သူတို့ချုပ်လိုက်ထားတဲ့အတွက်ကျွန်တော်တို့မိုးရလူလည်းအများကြီးရှိတယ်အဲ့လိုတော့ကျွန်တော်အရင်ဝမ်းနေပဲကွာတကယ်အဲ့လိုမကြည့်ရတာအရင်ကစိတ်ထိတ်ကြပါတကယ်စိတ်မကောင်းဖြစ်တာကျွန်တော်အဲ့လူတွေအကုန်ကြည့်စေချင်တယ်အကုန်လုံးအားပေးချင်တယ်သူတို့လက်မှတ်ကိုလည်းပဲလေသူတို့ဘက်ချမ်းမှလူမရှိဘူးကွာကျွန်တော်ဘက်ချမ်းမှပြည့်နေရပဲဒါပေမဲ့သူတို့လက်မှတ်ကိုလေဘလို့ပြည့်ပြီးတော့ကျွန်တော်ဘက်ချမ်းကိုလုံးဝဖွင့်ရောက်မပေးတာရယ်အဲ့တော့ကျွန်တော်နားမလဲဘူးကွာအဲ့တော့ကျွန်တော်လည်းပဲဘလို့ပြောမှမသိပါဘူးကွာကျင်းကြပါလေမြန်မာလက်ရေးအသင်းဟာကမ္ဘာဖလားခြေစမ်းပွဲတွေကစားနေရပြီးလက်ရှိအာရှဇုံတွေကအုပ်စုကြီးမှာကူဝိတ်တောင်ကိုရီးယားလေဗနွန်လာအိုစတဲ့အသင်းတွေနဲ့ရှင်ပြိုင်ကစားနေရတာဖြစ်ပါတယ်ခင်ဗျာ